မင်္ဂလာပါခင်ဗျာကျွန်တော်နာမည်အောင်သူဟိမ့်ပါကျွန်တော်ကတော့ကိုယ်အရှင်တော့ကဟိုဘောလုပ်ကင်ခဲ့တဲ့ခန္ဓာမျိုးစုံကအတွေ့အကြုံတွေကိုအခြေခံပြီးတော့မှကိုတိကဲမြင်ခဲ့မှတ်သားခဲ့ရတဲ့ဟာတွေကိုပြန်လည်းမျှဝေခြင်းနဲ့ဆန္ဒနဲ့အရှင်တော့ကကျွန်တော်ကိုယ်ကိုယ်ကိုယ်ပြင်ပြင်ဆိုပြီးတော့ကြောင်းရလေးကိုကျွန်တော်ပြောပြခဲ့ရရှိပါတယ်အခုဒီအပိုင်းအစပြီးတော့ပေါ့နော်ကျွ
ပြောပြီးကျွန်တော်ကွန်မန့်တာထားပါတယ်အဲ့တော့သူကဘာကိုယ်ကိုယ်ကိုယ်သိမြင်နေပါမြန်ကွာတယ်လေပေါ့နော်အဲ့တော့အဓိကတော့အရင်ရှိမှပြောခဲ့တဲ့ကိုယ်ကိုယ်သိမြင်နေပတ်သက်တဲ့အပိုင်းကိုပဲမှာဆိုရင်တော့အဲ့အကြောင်းအရာကိုပဲကျွန်တော်အဓိကအဖြစ်သူနဲ့သက်ဆိုင်နေတဲ့ခြေခံအရာတွေခြေခံအကြောင်းအရာတွေနောက်ပြီးတော့မှတည်တည်နဲ့ဟာတွေကိုကျွန်တော်ပြောထားရှိပါတယ်အခုဒီဘဝအတွက်ဒါအတော်
ကျွန်တော်ပြောမယ့်စီမံခန့်ခွဲမှုဆိုတာကအများကြီးတဲ့စီမံခန့်ခွဲမှုပါဒါပေမဲ့ကျွန်တော်ပြောမယ့်စီမံခန့်ခွဲမှုဆိုတာကအများကြီးတဲ့စီမံခန့်ခွဲမှုတွေတော့လည်းကွာပါလိမ့်မယ်အများစုတိကြတော့စီပွားရေးနဲ့ပတ်သက်တဲ့အကြောင်းအရာကိုစီမံခန့်ခွဲတာကိုပြောကြတာများပါတယ်ဒါပေမဲ့ကျွန်တော်ပြောမယ့်စီမံခန့်ခွဲမှုဆိုတာကတော့စီပွားရေးတစ်ခုတည်းမဟုတ်ဘဲနဲ့လူတယောက်ဖြစ်လာလို့ရှိရင်ကိုယ